သားကြီးအသေးနဲ့ဥက္ကာနဲ့ပကံဒီလမ်းကိုဆက်ခဲ့သူရှိရဲ့ရန်သူကိုဖြိုခွင်းကပေးခဲ့မှုတဲ့ကျေးဇူးကြောင့်ကိုဥက္ကာရှင်ချစ်ကြည်လူရွှေလန်းတွေခင်းမှုရဲ့သမီးတော်ကိုပကံမီချမ်းဆက်စီပြန်နေညနုသူရဲ့အခုမှခပြီးတော့အချီရဲ့ချစ်ချင်းငယ်ပြိုင်ငကိုတိုင်းတွေထားလေကိုဒီနိုင်ငံကြီးကြောင့်ရဲ့လွယ်ရည်ကိုမတွေ့နိုင်ပါရဲ့ဆုံးရှုံးစေတော့ချစ်ဆွရတော့မယ်ရာမူမြင်ငယ်ပါစေသူမသိအောင်နေပြပါမယ်ရှင်ထဲမှာကျွေတဲ့မျက်ရည်မင်းမသိအောင်ကျွေမဲ့အချစ်ကိုတိုင်းဆောင်းရှောင်းလို့ခေါ်လာခဲ့တယ်ကိုတိုင်းမရထမ်းပါနေအားရတယ်ချစ်တယ်အိုးသိချစ်တယ်အသေး